Alongo Menglavalu, no consalubare, Pierre the King yet, Jesus or Chiuzwa, Chimwambare, General, the Chami the Chay, Nokatori, not Town Yada, Tumyate Mengalab Shipare, and Loka Jima, Payane, a chain go na lout. Gaundo ya, Pay Yamama Shibu, down Digni, the Nidalo, the Kimpia Tamya Yanima, Nagwadona, Tambu Yantua, Samzani Jare, Australian Nanga, MCFC, Tendo yet, then do Tenda Mianegua. Na Tanja me Mivani go Mamma, Teno Bodo, Piatkin Tano Bama, Jizugina, Tayabazi, Talambi, County Pilubare, no good daughter Sudan Jabasu, Shentavia Miaswado Pia, Logama, Alone Piatana, Piatanari, ne Piatana, Tayaro, ne Piatana, Mengla Shibare, Dignile, Chesagao, Yonchi Durudi, online and in town, Tayazaga, can you bush Shibai? The young dignity MCFC then or yet Pateon Sierra Aki Netwa, Sema Ampuruma Sa, Tendu Tendari, Comdi Winnie, Kalilunge Luji, Alongo, Gamji Biba, Chete Signa Google Jimbo, I think my beauty at Chimioba, Janobiora Tekoro Biogenda Pisiba, the King Shunama Apche, Sudan Saka Wing Habare Pia, Amin. Pia the King Chizro Chimo Marine, General Lungere Pagaro, Migim Yani, not the Brisbane. At the end of my sheet, then that is your bali, apiles, rock, MOTH, a mother. No, MOTH, a mother. No, this is a long chow longo, your api do bare. Along Pami may look young chibare. No, or this is a long chow longo, popia get it. A dignity of wing ham and gowns in Limatoaki. No, and shoes are need only babio and lens rock. Chansare ma Hanago, Payaga, Mamio on Luluyar. Yabiome, Hanago, Mamio on Luluya. Damedu Mione. Hana Piayan Shukure, Damedu Mione. Now Tapiome, Jota go John and Pia Young Samaka on Piataluya. Damedu John Pia Young Saka. Jean Bago Massia on Luluya, Damedu Senor. Or Hana on Mamio on Luluya, Damemione. Yodago John Pia on Luluya, Damen John Pede. Jean Bago Massia on Luluya, Damen Senor. Eddie Alo and Mataba, Turone Payapo Nilare, Pianama Bonchibasi. Or the Chitonico Mona, they are Cacadian doing, sick damajane, and Cacadian, then a Piana Bonizi day. They get Hanaha. Jaga do, you say be Nasa po beat it, Jaza Lubiora. Do you say that? The chosen needed is so Yaja, you say Pia Machagura. That to a Yaja, you say that I'm to Pia Yanshagura. That road to Jared, you me. I don't know Yaja or you say we met two mark Kalima Yaubian. I get to Kaliaji, Yaja, you say Piashaguma Modo. Down the LG picture, that Dama Kalipia, the care, a cake, Bama Movia. Eddie Kakea, Thene, Paya, Po, a Sato, Shizide, Piana Mambunchibasi. Lose or you are Mata, a cake machine, Yain Adua. Ha, Kakeshiman and Loda, Lua, Kakeman and Loda. Now you do let Pia, Kakajan in me tetar. Dama Bochimona. Bama Bovilo Sutan Talar, ah, Dama Piana to Tuala Talar. The Caruana, Japan Matrua, the Japan Lumuria drew Nayan Sarabia. No, Nasare. Toothpaste salmon, no barrow, dingari, through China that is or 2 years. Damn Lumur, dying a sabare, Nasawa, Demetra, Nampaming out, Rumias, song Saturdays or 2 years. Already Japan Lumuri got through the Pelenian, Atwa Pami dingari, the Gibonema terrier. Tevi through the second pian lare, come. Di lama, Nelly Chiareca, Naria, I bone him and name me Theodore. Theodore through a Sendaria. Dingari and Yamithly or Zikong on me out, a shan lama Zikona. Or throwing up on a Bokuria Sensari. Hadingari the Dora, Dingari sham blue and comment, the yellow kila, Naria let the dying answer, Muale, Guzia the machine, Yami, Yanam Yang at the bottle. Or through a Sensari, Dingari, Manyan or Kulo in comment. I chimabe. Ding up on it, do they? They got champion. He do Dilume. I up on a pony, Miadema. Naman Pausa. No, Naman Pausa, did they lead? I Naman Pau leading, knock on tail like. Bone I will knock on tail on Naman Pau got the daily, do it out like Ada. Ha, or on Hariali, the Nilon Lanida.
ကူးနေတာလုံနေတာတစ်ချိန်လုံးလုံနေပေါ့ငမန်းလိုက်ကြိုက်လို့တစ်ချိန်လုံးငမန်းလိုက်ကြိုက်တော့အဲ့ငါးပုံးနဲ့ငါးတွေကလေတစ်ချိန်လုံးကူးတော့ပြေးလွှားရင်းနဲ့တရက်ကုန်သွားတာဟာသူတို့ကမ်းပေါ်လေးရောက်ကောငါးတွေကလန်းနေတယ်အဲ့ချိန်ကျတော့ငမန်းပေါက်ကိုပြန်ထုတ်လိုက်တယ်ယုံကြည်သူခရိယန်လဲငမန်းပေါက်နှစ်ကောင်ထည့်ရမယ်ပုံလို့ဖြစ်တယ်ဒါမှသူကတစ်ချိန်လုံးလန်းနေတာတော့ကျွန်တော်ခက်ခဲချင်းတွေ့တဲ့အခါမှာဟာဆူတောင်းရင်ချီးမွမ်းရင်ပြေလေသွားတာဖခင်နာမဘုန်းကြီးပါစေတောင်းဒီနေ့အပေးခြင်းနဲ့ချစ်တော်ညီကိုမောင်မကျွန်တော်ရဲ့အသက်တာမှာဒီငါးဖန်သမားတွေစဉ်းစားသလိုပဲငါးမငြိမ်အောင်ငမန်းပေါက်နှစ်ကောင်ထည့်ပေးလိုက်ဒီနေ့လေကျွန်တော်သက်တာမှာကျွန်တော်ဖခင်နဲ့ပူသွားလာတတ်အောင်ဖခင်အသင်ကိုခက်ခဲထက်တတ်တယ်ဟာနာမြုံနေဒါပေမဲ့မြုံနာဆုတောင်းတော့ဖခင်နဲ့ပူနီးလာတယ်တော့ဒီနေ့ခက်ခဲပေမဲ့ကိစ္စမရှိဘူးတင်နဲ့ဖခင်နဲ့နီးဖို့အခက်ခဲဖြစ်တယ်တော့ဒီနေ့နားထောင်တဲ့ပရိသတ်ထဲမှာအခက်ခဲရှိစိတ်တမကြနဲ့တင်ဖခင်နဲ့ပူသွားလာတတ်ဖို့ဖြစ်တယ်ဒါကြောင့်ဖခင်နဲ့သွားလာတတ်ရင်ဖခင်တာဝန်ယူရဗျဖခင်တာဝန်ယူတယ်ဆိုတော့လူဆိုရဲမျိုးကအကောင်းစားဆိုသိကြိုက်တာနော်မယထာစီးရင်တော့ဟိုရင်တော့ဆို upper class နော်တကယ်အထက်တန်းစီးကျင်တာဆာမဝက်ဖြင်းလဲ A ဆိုသိကြိုက်တာနော်မြန်မာပြည်မှာဆိုအဆင့်1သိကြိုက်တာနော်အားလုံး1သိကြိုက်တယ်နော်လူက1ဆိုဟာထိတ်ဆုံးဆိုသိကြိုက်တာဆရာတပါးပြောတာလေးကိုပေါ့နော်ကျွန်တော် online ပေါ်မှာကြားတော့အဲ့ဒါလေးပြောပြခြင်းတယ်တခါတော့အားနဲ့လူတယောက်ကရွာမှာဘာလှုပ်သူကထိတ်ဆုံးပဲနော်အလှပွဲဆိုလဲသူထိတ်ဆုံးဟွာဆိုလဲထိတ်ဆုံးဒီဟာဆိုလဲထိတ်ဆုံးသူကထိတ်ဆုံးမင်းသားပဲလူဆိုရဲမျိုးကလည်းထိတ်ဆုံးမင်းသွားခြင်းတာဟာရွာမှာသူကထိတ်ဆုံးကြီးပဲအများတာတနေ့တော့ကားတဲ့ရွာထိတ်မှာကားတစ်စီးလာရက်တာဟာလာလေးရက်ကောလေးဘသူမှမသွားခင်သူထိတ်ဆုံးဒီကားပေါ်တက်တာပြီးလဲပြီးတော့ပါသွားတယ်ရွာမှာပေါ်တာဆွဲတာသူထိတ်ဆုံးပါသွားတယ်အမထိတ်ဆုံးတော့လူတွေကတခုဆိုပါထိတ်ဆုံးဦးဆုံးချုပ်လူငယ်တွေတောင်ရှိတယ်နော်ယောက်ျားလေးတွေအမေ तू ကတော့ရီးစားတွေအများကြီးထားတယ်ဒါပေမဲ့ तू ကြိုက်တဲ့ကောင်မလေးဆို तू ထိတ်ဆုံးကြိုက်မှတော့ကြိုက်တာအမေတော့လူဆိုပထမကိုသိကြိုက်တာတချို့ကြောက်လေဒုတိယကြိုက်တယ်ဒုတိယတခုဆိုဒုတိယဖျဲဆောင်တိုက်ရင်တော့အရှိဆုံးတန်းမှမထိုင်ဘူးဒုတိယတန်းအထိုင်တာနော်ဟိုပလင်ဘောတရားဆရာစင်ကြိုက်မှဆိုလို့လားဒါမှမဟုတ်သူစင်မီခေါင်းခေါက်မှဆိုလို့လားမသိဘူးတခုဆိုအနောက်မှာပဲထိုင်နေတာတချို့ကလည်းဖျဲဆောင်တိုက်ဝိုးနောက်ဆုံးမှထိုင်တာတခုဆိုသူထိတ်စိုးအပေါက်ကနေပြေးလို့ရအောင်ဒါလို့တပါပေါ့နောက်တချို့ကဒီဒုတိယကိုသိကြိုက်တယ်ဒါပေမဲ့ကျွန်တော်ဒီကနေ့ဝေငှမဲ့ခေါင်းစဉ်ကြတော့တတ္တယဖြစ်တယ်တက်စာထဲမှာတတ္တယဟာတရားဟောချက်ခေါင်းစဉ်ကထူးဆန်းတယ်တတ္တယဆိုတာဘာလဲတက်စာထဲမှာတတ္တယတွေကောင်းတာအများကြီးတွေ့ရတယ်ဗျတတ္တယကောင်းတာ၄မျိုးကျော်ပြောမယ်နံပါတ်1တတ္တယလူအကျမ်းစာထဲမှာတတ္တယလူကဘာတူလဲရှင်လုကာခရစ်ဝင်ခန်းကြီး10ရှင်လုကာခရစ်ဝင်ခန်းကြီး10အငယ်30ကနေ35ထိဖတ်ရင်အဲ့ဒါတွေ့ရမယ်လုကာခန်းကြီး10ငယ်30ကနေ35ကျွန်တော်နည်းနည်းလေးဖတ်ပြမယ်လုကာခန်းကြီး10 30ကနေစဖတ်မယ်ယေရှုကတဲ့လူတစ်ယောက်ဒီယေရုရှလင်မြို့မှာယေရီခေါမြို့သွားရာလမ်းတွင်ဓမြနှင့်တွေ့လေ၏ယေရှုကတခါတော့ဥပမာတစ်ခုပြောပြတယ်ပရိသတ်တွေကလည်းနားထောင်နေတဲ့ချိန်အားချမ်းပြူဆရာတွေရောဇတုကဲတွေရောတပည့်တော်တွေရောပရိသတ်တွေရောနားထောင်နေချိန်သခင်ရှော့ပြောတယ်ခါတော့အားတဲ့လူတစ်ယောက်ရှိတယ်တဲ့အဲ့လူကတဲ့ယေရုရှလင်မြို့ကနေယေရီခေါမြို့သွားတယ်ယေရုရှလင်ဆိုတာကမှတ်ထားပါဖယားကိန်းဟုတ်တဲ့မြို့ယေရီခေါဆိုတာကတန်လွင်ပင်များရှိရာမြို့လို့ခေါ်သလိုကျိန်ချင်းခံရတဲ့မြို့ကျွန်တော်အားလုံးသိတယ်ယေရီခေါမှာနာမည်ကြီးတဲ့လူ၄ယောက်ရှိတယ်နော်နာမည်ကြီးတဲ့3ယောက်ပေါ့ဒီဖြစ်ပျက်ပါဝင်ဆို4ယောက်ပေါ့နံပါတ်1ယေရီခေါမှာနာမည်ကြီးတာယခတ်နံပါတ်2ယေရီခေါမှာနာမည်ကြီးတာဗာတိမဲနံပါတ်3ယေရီခေါမှာနာမည်ကြီးတယ်အရက်ပူသေးသေးလေးဘာလို့လဲဇက်ကဲဒါတို့3ယောက်ကဒါယေရီခေါမြို့သားတွေတကယ်ရွှေယေရီခေါမြို့ဝင်တဲ့ခါမှာဗာတိမဲတို့ဇက်ကဲတို့ကတို့မင်းသားတွေဗျမင်းသားတွေဗာတိမဲဆိုရင်မျက်စိကန်းတယ်အာတကေရှုအကျိအော်ရပြောဘူးမယ်ထင်တယ်တခါတော့ဆရာတော်ဗာတိမဲနဲ့ဇက်ကဲမှားပြီးဟောဘူးတယ်တကယ်ရှုအားတဲ့ယေရီခေါမြို့ဝင်တော့တဲ့ဗာတိမဲကတဖတ်မင်ဘောတက်ချိုးတယ်ဟာအဲ့ကလေးဆလွဲနေပြီဗာတိမဲကမျက်စိကန်းတယ်ဘလို့မှတဖတ်မင်ဘောတက်လို့မရအောင်အဲ့ချိန်ကြတော့တဲ့တခေရှုလာတော့ဗာတိမဲအားတဲ့တခေရှုကြည့်တယ်ဟာအဲ့ချိန်ကြတော့လူငယ်တယောက်ကตาလေးဆရာကိုကပ်ပြောတယ်ဆရာမနေတယ်
Zake or Sia champion. I say man Zake away lavi body me pure young body me at a miniamo at a ganias or body me semi Zagabian tadore. At a Jiri cop ship yadi Jiri calls Zalani. A good lady Jiri comu ma. Ludio gare to Eddie Jerusalem on to Jiri comu to Dora. Dora Lama Chanza by it had the man I did do. Kerosene to South Wagre manida. Jerusalem so Pian came on them you on a Jiri called Chain can you to Dora. Dora Lama the Miatu Vivo. A dignity of Abidjan and at one mine at a building sheet. Dignity look what on not how much in Chani a shop water to a man not on a mingla sheet. Pianama Bonchi Basi. Dignity can be a Tamia nearly. Chushi had anyone Yavare Najamanga Rupia not home and no movu. Life die not on a book. Look at the Kuso, take so no. Chushi no. Facebook Jinjimu no. Aguli. Ema Bacha to Bama Yak Museum. Ludo, I go on Facebook what then. Ema Bazonjo Sani di. I mean, check in Sani di. Ha, the watcher. Ema Gazonia jobbing a pea pure any job, Yin, the Bamatim. Era lose or a mew. No, to Baduma, my Yakbu, no, my Yakbi Matin kind to the old Denida. Kala li zitwili. I cabina matali, lapaibi, a yaka lare malare. The Garoko sini da saika. No, just double yada to yaka. But do mam jagmami, the tempiara, di king what tempiara kibia. That I lose about. But do mean, I know you had so good look out. Potara. Ah, potara, Mamian sitting, Matizio. Ah, I go balo, a con tempiara. Pedua needy, balo need. Take up your wood at the Caroa, Midazu the Zuali. Through the Miolo, Ganji the Kutuar, Yamabi man, not through Chanda Dwani, the Miolo dinner. A mule like Chanda Dwar. A gown of Toya Jaro, Amy Piayada, Ema Taco, and Kura Agongo. No, but young less of Mati, Taco, a Changa like Lube. Oh, I wrote the Mulong Dwar so hard, Taco, easy cannon on one Kudora. I don't buy your country divide wine, Gold Coast to Barut wine, Pian la Mate, no, by your Pian la Mate. But the short tingin, a piagin, no popiagin, and a dua. Tell Dick Kego wrote two jar kebia. No, they don't. Chanda toilet or dog be Pian la Mate. Mo the Mulong Dwadis or Natabiari, the Korea, when called the Elonco. Oh, a good lay, Lua, Laya, Mara. After sat lagre to sat to lagrega, Jerusalem to Jericho one. A Biogenaga Payashi de Mugani. Jane can a mule to one. Toro Lama, the Miatri. The Mias are about Bonsal, sat down Bonsal. A degree abigene, a Korean that dama, Janru Tuara Maye. Chiara Maye. Bound poor moon Maye. Saran sweat water. Tau Janradrita. Radigni Loga Majaru, Mapinayu, Mayanayu, Madinayu, Miamia Poi, I Miamia Poi, I Mayanayu Pido. Matthew Mashiu Pido. Ampiana Mane Pinainu, Jogian Pinine. I could let you to lie Amaro, the Mia went the Mia tight, type it, yes, I Yaitara. Yaitara or a Lunagane to Torobientan Cania. Caniare Chimabe, Josapabiame, and look, I can eat the say. Now get those at Tema. Tolando or Jebroi of the Amatamet, while you Tolunago million Lue sound. Epatama Luaro Jebroi. The Luna Chile Gare, Luna Jibi Jebroiga sound war. And Abamalu. The Chadonico Mama Chanuka Kere Chema, sound war do ne. Make the higher put at Tingo, Api me do ne make the higher put a pull. Tingo, a mere Api Mata, no capato, website, Ami. They Apia name, then the outer she lady no what or paya them Api Nima. Loser a shouted dead, Dame Payasura, mere on bounded dead. Now mere on bounded Payan is a me. I would let him achieve Pamalu Jibroya, Shawnore. I do Shawnore, come on, Emma Sapabiame. Tolunago Miel Shawnway, Tony do, and those are Nema. Look at the set, those are Nema. Le will deal the le to Yato Yaladoka, La Jimian Lue Shawnware, Edudia Lule Le Willu. Jabrois or a le Payalo, and I'm to Shawnware. Dudia Lule Le Willu Bialo Shawnware. The Logaima loser a Shawntabare.
ဒါပေမဲ့တတရလူကြတော့အရန်ထူးကြတယ်ငွေ33လူက33ရှမာရိလူတယောက်သည်ခီးသွားရာတွင်ထူလူနာရှိရာရောက်၍မြင်သောအခါဂယုနာစိတ်ရှိ၍ချင်းကပ်၍သူအနာများကိုစီနှင့်စပြည့်ရည်ထဲ့လျက်အဝတ်ပတ်ပြီးမှမိမိတလိပ်ဆံပေါ်တင်၍ဇရက်တစ်ခုသို့တွား၍ပြုစုတယ်တတရလူကရှမာရိလူဖြစ်တယ်ဘုရားနာမဘုန်းကြီးပါစေအဲရှမာရိလူဆိုတာမှတ်ထားသခင်ယေရှုခရစ်တော်ဖြစ်တယ်ဒါဒီနေ့ချက်တော်ညီကိုမောင်မအားပေးခြင်းနဲ့ကျွန်တော်တတ်တာမှာတင်သိပြီးတော့တင့်ကိုဘယ်သူမှမပတ်သက်ပဲကျင်ရှောင်လဲကိစ္စမရှိပါဘူးတတရလူလို့ခေါ်တဲ့သခင်ယေရှုကတင့်ကိုအမြဲဂရုစိုက်မယ်ဖခင်ဖြစ်တယ်ဖခင်နာမဘုန်းကြီးပါစေတခါလေမိသားစုရှောင်တတ်တယ်မိတ်ဆွေရှောင်တတ်တယ်တင့်ကိုဝင့်ကျင်မှာရှောင်တတ်လဲကိစ္စမရှိပါဘူးတင့်ကိုတဲ့တဲ့တိုးပြီးပြုစုမှာယေရှုခရစ်တော်ဖြစ်တယ်ဖခင်နာမဘုန်းကြီးပါစေဒါကြောင့်ဒီနေ့တတရလူကဘာတူလဲသခင်ယေရှုကောင်းသောရှမာရိလူမျိုးဒီရှမာရိလူမျိုးကသူအသေးချပြုစုတာတဲ့ပြုစုပြီးသူဇရက်ခေါ်သွားတယ်တဲ့ပြီးတော့ရင်လည်းအဲ့ဇရက်ရှင်ုံနဲ့သူအသေးချပြောပြီးတော့ဒီလူနာကိုအပ်ပြီးသူကဘာပြောလဲဆိုအဲ့လူနာကိုသေချာကြည့်ပေးတဲ့သေချာကြည့်ပေးပြီးသွားရင်တဲ့သူကဘာပြောလဲဆိုအဲ့ဇရက်ရှင်ကိုဒင်နိုင်နှစ်ပြားပေးလိုက်တယ်ပေးပြီးတော့သူကဘာပဲကျွန်တော်ပြန်လာအောင်မယ်တဲ့အဲ့ရှမာရိလူမျိုးကပြောတာအဲ့ချိန်မှာပဲဇရက်ရှင်အဲ့ဒင်နိုင်နှစ်ပြားကိုယူတယ်ယူပြီးအဲ့လူကောင်းကောင်းသေချာကြည့်ရှုပေးတယ်အဲ့ဒီရှမာရိလူကပြောတယ်ကျွန်တော်လူနာကိုထားခဲ့ပြီးပြန်လာအောင်ပါနော်ပြန်လာအောင်မယ်အဲ့ဒီပြန်လာအောင်မယ်ဆိုတာမှတ်ထားတင့်ကိုပြန်သိမ်းဆဲမဲ့သခင်ယေရှုခရစ်တော်ဖြစ်တယ်။တောင်ဒီကနေ့ချက်တော်ညီကိုမောင်မအားပေးခြင်းနဲ့တင်တတရလူလို့ခေါ်တဲ့သခင်ယေရှုနဲ့တွေ့ပြီလား။ကျွန်တော်ကသခင်ယေရှုနဲ့တွေ့တော်သူဖြစ်။သခင်ယေရှုနဲ့တိုးတော်သူဖြစ်။တောင်ဒါဘာလို့ပုံဆောင်လဲဆိုတော့လေသခင်ယေရှုပြန်လာခြင်းကိုအမြဲမျှော်လင့်တော်သူဖြစ်။သခင်ယေရှုနဲ့တိုးတော်သူဖြစ်။ဟုတ်တယ်ကိုလူနာကတော့မှန်တယ် तू မှားတယ် तू ဘဝမှာဟုတ်တယ်လားရမှားလို့ဓမြရိုက်သွားတာ။ဒါကြောင့်ဒီမှာဘာပုံဆောင်ချက်တွေ့ရလဲဆိုတော့ဒီထဲမှာတကယ်လေ့လာရင်ပုံဆောင်ချက်9ခုတွေ့ရတယ်။အဲ့ပုံဆောင်ချက်9ခုနံပါတ်1ကဘာလဲဆိုတော့လူဆိုတာကျွန်တော်တို့ကိုပြောတာ။ယေရုရှလင်မြို့ကနေယေရီခေါမြို့သွားတဲ့လူဆိုတာကျွန်တော်တို့ပဲကျွန်တော်တို့တခါလေလူဟာလွဲသွားတတ်တယ်လူတဘာဝလေ။အဲ့ဒီလူဟာကျွန်တော်တို့တတ်တာဖြစ်တတ်တယ်။ဒီနေ့ချက်တော်မိတ်ဆွေတင်ဘဝမှာတခါလေချော်ချက်သွားပေမဲ့မပူနဲ့ရှမာရိလူလို့ခေါ်တဲ့သခင်ယေရှုနဲ့အတွေ့ခံရင်ကောင်းစားခြင်းပြန်ရမယ်။ဒါနံပါတ်1လူဒါလွဲသွားတယ်။နံပါတ်2ဒုတိယတစ်ယောက်ကဓမြဆိုတာမှတ်တာစာတန်ကိုပုံဆောင်တယ်။တခါလေလူကလွဲရင်စာတန်ဆွဲခေါ်သွားတာပဲ။နံပါတ်3တတိယတော့ဗာလဲဆိုတော့အဲ့ဒီယေဘရဟိတ်ဆိုတာအတ္တသမားဒီအတ္တသမားသူ့ရှောင်သွားတာ။နံပါတ်4လေဝိလူဆိုတာအားနေတဲ့သူမထူခြင်းတဲ့သူနံပါတ်5ကောင်းသောရှမာရိဆိုတာသခင်ယေရှုခရစ်တော်ပုံဆောင်တဲ့ချစ်တတ်တော်သူလူကချစ်တတ်ဖို့လိုတယ်နော်ချစ်ပါလို့ပြောတာထက်ချစ်တတ်တော်သူဖြစ်ရမြန်မာပြည်မှာလွန်ခဲ့တဲ့15နှစ်20ရုပ်ရှင်ကားတကားထွက်တယ်ပဲအဲရုပ်ရှင်ကားတော်တော်နာမည်ကြီးတယ်ပဲမချစ်တတ်သောမိန်းမနဲ့အချစ်ငတ်သောယောက်ျားတဲ့အာမင်အဲ့ဒါကိုလူပြက်တွေကပြန်ပြောတယ်မချက်တတ်သောမိန်းမနဲ့ထမင်းငတ်သောယောက်ျားအဲ့တော့မချစ်တတ်တာလူကမချစ်တတ်ရင်တော်တော်ခက်တယ်ဗျအဲ့ဒါလူကချစ်တတ်ဖို့လဲလိုတယ်အဲကြောင့်ဟိုတေးသန်ရှင်အာဇာနီရဲ့တချင်းလေးတစ်ပုဒ်ကြောသိတဲ့သဘောကျတယ်လှလို့ချစ်တာမဟုတ်ချစ်လို့လှတာပါဒီမှာတော့ဖြေတဲ့သူရှိနေပြီချစ်လို့လှတာချစ်ရင်းနဲ့တော့လှနေတာလာမချစ်မဆိုမချစ်နဲ့တော့ဘာပုံမှမပေါ့ချစ်စင်စရာသူချစ်နေရင်နဲ့လာနော်ကျွန်တော်ဘဝတကယ်တော့ချစ်စရာဘာမှမရှိဘူးဗျာဒါပေမဲ့တကယ်ဆိုကျွန်တော်တို့ချစ်နေရင်ကျွန်တော်ဘဝလာကျွန်တော်ဘုရားကိုချစ်နေရင်ကျွန်တော်အသက်တာထူးခြားနေတာဒါကြောင့်ဇနီးမောင်နှံဆိုတာချစ်ချင်းမေတ္တာနဲ့တော့တိဆောက်ထားတာချစ်ချင်းမေတ္တာနဲ့တော့ဒီမေတ္တာနဲ့တိဆောက်ထားတဲ့အိမ်တော်ကတကယ်မြဲတယ်အဲ့တော့ကောင်းကြီးဖြစ်တယ်သူ့ထဲမှာထူးခြားမှုဖြစ်တယ်ချစ်တတ်တာလူကချစ်တတ်ရင်အဆင်ပြေတယ်ပဲအဲ့မချစ်တတ်ရင်တော်ညှိရတာခက်တယ်အခုလည်းကြည့်ဒီရှမာရိလူကသူချစ်တတ်တယ်နံပါတ်5လူနော်တောင်းဒီကနေ့ဝင်ငှတဲ့အထဲမှာ9မျိုးသွားတွေ့ရတယ်ဒီပထမဇလန်းမှာလူကျွန်တော်အသက်တာဓမြစာတာယေဘရဟိတ်အတ္တသမားနော်ကိုဂျိုးပဲကြည့်တဲ့သူ
လေဝိလူအားနေသူမကူညီသူဒါပေမဲ့ရှမာရိလူချစ်တတ်တော်သူအဲ့ရှမာရိလူကနံပါတ်6ဇယက်ရှင်ဆိုတာမှတ်ထားသင်းအောင်ဆရာကိုသူသွားပို့တယ်ရှမာရိလူဆိုတာသခင်ယေရှုခရစ်တော်ကိုပုံဆောင်အဲ့သခင်ယေရှုခရစ်တော်ကိုပုံဆောင်ပြီးသူကအဲ့လူနာကိုဇယက်ရှင်ကိုသွားပို့တယ်ဇယက်ရှင်ဆိုတာသင်းအောင်ဆရာကိုပြောတာနောက်ဒီကနေ့ကျွန်တော်တို့ကိုဖယားကအသင်းတော်နဲ့သေချာအပ်ထားတာဒီတိုင်းထားတာမဟုတ်ဇယက်ရှင်နဲ့ဟိုကြည့်လေဒီလူနာကိုသေချာဇယက်ရှင်ကိုသွားပို့လိုက်တာဇယက်ရှင်ကိုသူကနံပါတ်9ဒေနိုင်နှစ်ပြားဆိုတာမှတ်တာဓမ္မအောင်ဓမ္မသစ်ပေးထားတာအာမင်ဓမ္မအောင်ဓမ္မသစ်တောင်းသင်用ဆရာတွေကတရားဟောရင်ဘာကင်ပြီးတရားဟောတယ်ကျမ်းစာကင်ဟောတာဓမ္မအောင်ဓမ္မသစ်ဒီထဲမှာအကုန်ရှိတယ်ပြီးတော့အဲ့ဒီကောင်းသောရှမာရိကပြောတယ်ကျွန်တော်ပြန်လာပြီးသိအောင်မယ်တဲ့သူကလို့ပြောတယ်ဗျကျွန်တော်ပြန်လာပြီးသိအောင်ပါတဲ့ပြောချင်တာကျွန်တော်ပြန်လာသိအောင်မယ်ဆိုပြန်လာကြည့်အောင်မယ်တဲ့တောင်းသခင်ယေရှုခရစ်တော်ကတတိယလူကိုပုံဆောင်တယ်ကောင်းသောရှမာရိဆိုယေရှုခရစ်တော်ကျွန်တော်တို့သိအောင်ဆရာတွေနဲ့အသင်းတော်တွေနဲ့တေချာထားပြီးသခင်ယေရှုကချီဆောင်ပြီးသင်ကိုပြန်သိမ်းမှာဖြစ်တယ်ဘုရားနာမဘုန်းကြီးပါစေအဲချီဆောင်သိမ်းမဲ့ယေရှုကိုသင်ယုံထားရင်ဘယ်ချိန်သိမ်းသင်ပါသွားမှာဖြစ်တယ်ဒါကိုကျွန်တော်ဝန်ခံဖို့လိုတယ်ဒါကြောင့်ဒီကနေ့ပထမဆုံးတတိယလူဒီဘယ်သူလဲယေရှုခရစ်တော်တတိယလူဒါကြောင့်ဒီကနေ့ကျွန်တော်တို့သက်တာမှာကျွန်တော်တို့ယေရှုခရစ်တော်ကိုကယ်တင်ရှင်ရှင်ခင်ဖြစ်တဲ့လက်ခံထားရင်လောကမှာခက်ခဲပြဿနာဘလောက်များတနေ့သခင်ယေရှုကတင့်ကိုလာသိမ့်မဲ့ဖခင်ဖြစ်တယ်ဖခင်နာမကဘာဆက်ဆက်ဘုန်းကြီးပါစေဒါကြောင့်ဒီနေ့တတိယလူကိုကျွန်တော်ကမျှော်လင့်တော်သူဖြစ်ရတချို့မျှော်လင့်တာပတ်ဆောင်ပဲမျှော်လင့်တယ်အလုပ်ကိုပဲမျှော်လင့်တယ်ဟိုဟာမျှော်လင့်တယ်ဒီဟာမျှော်လင့်တယ်သင်နဲ့ကျွန်ုပ်ကသခင်ယေရှုကိုမျှော်လင့်တော်သူဖြစ်ရမယ်ဒါတတိယလူသခင်ယေရှုကလာပြီးပြန်သိမ့်မဲ့ဖခင်ဖြစ်တယ်ဆိုတော့တမန်ကျမ်းစာအဖြစ်တွေ့ရတယ်နံပါတ်1ဒုတိယချက်ကဘာလဲဆိုတော့တတိယမိကွန်းကျမ်းစာမှာတတိယမိကွန်းမိခံရတဲ့သူတယောက်ရှိတယ်သူ့နာမည်ကပေတရုလို့ခေါ်တယ်သူ့ကိုသခင်ယေရှုခရစ်တော်ကဘာမိလဲဆိုတော့ယောဟန်ခန်းကြီး21အငယ်15အနေ16ထိဖတ်ရင်အဲ့မှာတွေ့ရလိမ့်မယ်ယောဟန်21 15အနေ16ထိဖတ်ရင်သခင်ယေရှုကပေတရုကိုဘာမိလဲဆိုတော့မိကွန်း3ခုမိတယ်အဲ့မိကွန်း3ခုကဘာလဲဆိုတော့ပေတရုကိုသခင်ယေရှုကမိတယ်ယောနာ၏သားရှိမုန်တဲ့သင်ငါ့ကိုချစ်သလားတဲ့သခင်ယေရှုပေတရုကပြောချစ်ပါတယ်တဲ့ဒုတိယမိကွန်းမိတယ်ယောနာ၏သားရှိမုန်မင်းငါ့ကိုချစ်လားချစ်တယ်တဲ့တတိယချိန်မိတယ်ယောနာသားရှိမုန်မင်းငါ့ကိုချစ်လားပေတရုကလည်းသိစိတ်မရှိတဲ့အထဲမှာနံပါတ်1ပဲအကိုတော့တဲ့အဲ့တော့စိတ်မရှိတဲ့သူတွေ့နာမည်ပြောင်းပေးလိုက်ပေတရုလို့ပဲပေးလိုက်တချို့ကလူကသာသေးသေးလေးဒေါသအထုပ်ထိပ်ပဲနော်လူနဲ့တခါလေးဒေါသနဲ့မလိုက်တာလည်းရှိတတ်တယ်လို့ပြောတချို့ကြောင့်လည်းလူကအကြည့်ဒေါသကလည်းအကြည့်ပေတရုကကြည့်လေသခင်ယေရှုတော်မှဒေါသတွေထွက်နေသူကတခါလေးဖခင်ကိုဒေါသထွက်အဲ့ဒါပေတရုပဲအခုလည်းကြည့်သူဒေါသတွေထွက်ပြီးသွားပြောကိုရောအကုန်လုံးသိဘာလို့ခဏမေးနေရလဲပေတရုကတိတ်တောင်စိတ်မရှိဘူးဒါပေမဲ့သခင်ယေရှုကသူ့ညှဉ်းသားစွာပြောတယ်ငါသိုးတို့ကိုပြုစုပါငါသိုးတို့ကိုကျွေးမွေးပါငါသိုးတို့ကိုပြုစုပါဒီကနေ့ချစ်တော်ညီကိုမောင်ကပေတရုဟာလေယေရှုကိုချစ်ပြီးနောက်ပိုင်းပြန်မလဲတော့ဘူးဖခင်နာမဘုန်းကြီးပါစေတင့်ကိုသခင်ယေရှုကသိချစ်တယ်ပေတရုဖခင်ချစ်တဲ့အချိန်မှာ तू အမျိုးမျိုးလုပ်နေတာကြက်မတုံငင်3ချိန်ညင်းတယ်မာလခုကိုရွက်ဖြတ်တယ်ဒါပေမဲ့ तू ဖခင်ကိုတကယ်ချစ်လာတဲ့အချိန်ကြတော့လေသူမဟုတ်တာမလုပ်တော့အဲ့ဒီနေ့အားပေးခြင်းတယ်တတိယမိကွန်းဆိုတာဘာလဲဆိုတော့သင်ဖယားကိုတကယ်ချစ်သလားသင်ဖယားကိုချစ်ရင်ဖယားမကြိုက်တာမလုပ်တော့ဖယားမကြိုက်တာရှောင်တော့သူတို့ဖယားပြင်ဆင်မှုအကုန်ရှိတယ်ဘုရားနာမဘုန်းကြီးပါစေတောင်းဒီနေ့ဘာမိကွန်းလဲတတိယမိကွန်းကျွန်တော်တို့တတိယမိကွန်းကဘာလဲသင်ဒီငါ့ကိုချစ်လားတောင်းဒီနေ့ကျွန်တော်တို့ဖြေရမယ်ကိုရောကျွန်တော်အကျွေးမဲ့ချစ်တယ်ကိုရောမကြိုက်တာကျွန်တော်မလုပ်ကိုရောနဲ့ပဲကျွန်တော်သွားလာဒီကနေ့တတိယလူလို့ခေါ်တဲ့သခင်ယေရှုကိုသင်တကယ်မျှော်လင့်ပြီလားတတိယမိကွန်းလို့ခေါ်တဲ့သခင်ယေရှုမင်းနေတယ်သင်ငါ့ကိုချစ်လားဆိုတော့တကယ်ချစ်ပြီလားဘာမှမတာဖះကိုတကယ်ချစ်တယ်သူကဖះမကြိုက်တာလေမလုံနဲ့လို့ပြောစရာမလိုလှုပ်ချင်တဲ့စိတ်ကိုမရှိတာတောင်ဖះတကယ်ချစ်တဲ့သူကိုဂုတ်ဆွဲပြီးတော့ဖဲဝိုင်းမှာသွားထိုင်ခိုင်းကြည့်ဖဲရိုက်ချင်စိတ်လည်းမရှိသူသူ့ထဲမှာကဒုစရိုက်လှုပ်ချင်စိတ်ကိုမရှိတာသူ့ထဲမှာ control လုပ်တာဖះဖြစ်တယ်အာမင်တောင်ကြည့်ပေတရုအရင်တော့အမျိုးမျိုးလဲခဲ့တဲ့သူဒါပေမဲ့ယေရှုတကယ်ချစ်ပြီးသူ့တတ်တာတကယ်ပြောင်းလဲသွားတယ်သူမလဲတော့ဘူးသူနှရွက်မဖြတ်တော့ဘူးသူဒေါသမချီတော့ဘူးတောင်ဒီကနေ့အပေးခြင်းနဲ့တတိယမိကွန်းကဘာလဲသင်ဒီငါ့ကိုချစ်သလားသင်ဖះကိုတကယ်ချစ်လားဖះချစ်ရင်ဖះမကြိုက်တာရှောင်မယ်ဖះမကြိုက်တာရှောင်တော့သူတို့ဖះပြင်ဆင်ခြင်းကာလဆင်မြဲရှိတယ်ဖះနာမဘုန်းကြီးပါစေ
Tatia Migo. Number 2 are Barley, Soroli. Tatia Gong in Tama. Tatia Gong in the ones of Dule. Jazarema, Tatia Gong in the Vane Patavi, Pipia who do year. Gaujan can you such a pine, I pipia to you. Now Gaujan can you such a. And get taken is Sangati pine, Exalani shide. And Balens or Abraham at the needle comma. Tuga, do Nipure, ma Lude land shout out to Tanchi. To ain't she and the G. Actually, man, Luto Yaga, to ain't she my lavi mata yet. He thought though ya. Hi, Luto Yago G, we thought another. To young Juigens issue. Balo them to make march you, Chachim Baby, make my ear, I Luto Yago, to she Lara Lemho, to ain't she lie yet than to Juigens about. Down Juigens like a Yanshi at Abraham Lu Amen. Balo them, Luto Yago Juida, not on that Juida. Get sense such. Luto Yago, not on the Luto Yago, on Sana and Leromadi. No other on touch you. Tata be Juid or I Luto Yaga pitching or going among the young pit. I say, I'm going among the young berry. Mimma Sarah and now need in Kaliam. Yodinaga, the Tatia going into manga, the going among the young Matatia Yoga Biora. Ojana Tatia Day, Mabio, the Toyo Yoga Biore. Although Babioles or Mimma now need in Kaliam. I say, my Sarah got a Dicalaga, and not tell me, ye. Hi, Jim, I'm going around your Mimma, my young pinted. I, Jim, Sarah, your Hajama mobile, you married. All right, Jim, I'm going around your Mikalia made. Now, Sarah had a going into my purest go, Pian one Kanaga to Kalia, they don't do Muire Kali, Isa Name Mata, Maumon Gilo de Bear. Babada, do me a Givi Mamulo. Or the new like Tami Mayagi G and Maumon Gilo, Namabilu, Mui Mamongo, no? Or a chance about what the Givi Mamuja. Jogu Papia, eh, Jambai Papia. Gaujan Kanji Sash. No, Gaujan Kanji Sash. Emma by Italians or Ange. Go to Segu, no, Jonelli Papia Gene, no? Pido Kati Mia Sara di Bema Shidani who Mijali, Tedwin I Shiva di Hubio. Toduro in the Pagale, Poise in Chidoka, Nadi, the Nusido Sasabianami, Togadi Mia Sara di Tagu Yali Mu Biosure, Jonecho Pam and Sanema. Tojan Saraga, Nadi Olabi, not Kenle Olabi, Dobi, Naru di Piomujan Shilo Milo, Solia takes 6 swagire. Down Sarali, Gilo Muire Kalia Babia, Mamongi. Take a money, Isa and Namedibe, Mamongi, the Dumo, Yemodo to Ludebeya. Jibi Mayarado. Hi, Jino going around your Mimajon, ah, Jomare, I did not do Jona Gabian Kanzar. Or the OGJ pain, Tatia going into ma. Chadoni go mama. They don't need nice to tell me, Payane at Walai. Payaya Murom yet, the new Powin Jensi, Chewy Jensi, Mui Jensi. Payane at the sign beat of Powin Jensi shin, they know a shima going into ma, Mataya be County Puma shitty, Ami. Down in it, Tatia going into ma, Paya Balabule, County La Pura shitty. Down in Nigeru Tatama, Gro Chanojamaya Tatama, then Piao Chimpi, Payana Abraham Gili, Payao Chimpi through, see the Nazi Shida Kabayali, Hakanji Yare, see the Nazi. Down in Abijin, Eddie see the Nazi Habab Shisile, County Piside. Down in Tatia Kong and my option, the Nutua, County Shija, Nogwato up here, Popular, number Lee, now sound who be going chome. Now songs are break that book down town la melu kanzar. No? Or now so number Lee Tatia or Bales or Tatia Gange. Tatia Gange. Nico Kanji Sunne again Nikani Lee. Nico Kanji Sunne again Nikani Lee Pay. Eh, Pipia to Yame, going to Oris at Dudiaza. A Kanji Sunne again Nikani Lee Pay. Shimbolu are to Tatia Gange to Chi Sound Caribbean. Winyana Kukana to Tabor. Aro, Shimbolua di Tatia Gange, or Tatia Gange, Geradically Tenebia Gangenga, don't that she devia. Generugu Niara da Burma Gange. And I know Gange. Dudia Gange arrow bales or Dudia no, the Patama Miare attack a Burmata Lucor, the Miara da Burmata. Dudia Dama Bashile Jury Jerry Shide. They don't do jury got a Gabago, Linen Tamamias or a panino. Sanaju Magaba, let these old outside.
ဂျိုတွေကလို့ပတ်အဲ့နားလေလွယ်အောင်ပြောရင်တော့အဲ့ဂျိုကိုလုံးနဲ့ကဘာနဲ့ထိကြည့်ပါလားတင်းနဲ့ကျွန်တော်ခေါ်တော်မူတန်ကြားပြီအဲ့မှာကရင်လိုပြောရင်ငကသီးလောပဲသေပြီအဲ့မှာအဲ့ပြောချင်တာဒီဂျိုကိုလုံးကဒီကဘာကိုပတ်နေမထိအောင်ဖေကထိန်းထားတာလက်နဲ့ထိန်းတာလို့ဟာတော်တော်အောင်စရာကောင်းတာနော်ဒီဥစ္စာကျွန်တော်အဲ့ဒါတော်တော်အောင်ဟောတာအဲ့ဒါဒုတိယလောမှာဒီကဘာကိုပတ်နေတာအဲ့ဂျိုကိုလုံးမှာလေဂျူပီတာဆိုရဲဂျိုဟာတဲ့ကဘာထက်318ဆကြီးတယ်နောက်စဉ်းစားကြည့်ကဘာလက်သီးစုပ်ဆိုပါစို့ဂျူပီတာဂျိုကဒီထထောင်ကြီးသေးတယ်ဒီလက်သီးစုပ်နဲ့ဓာကြီးနဲ့တိုက်ကြည့်ပါလားဓာကြီးပေါက်ကွဲသွားမှာဒါပေမဲ့အဲ့ဒီဂျိုကိုလုံးကအလင်းနဲ့တမ်းပေါင်းများစွာနဲ့ပတ်တဲ့ခါမှာမတိုက်အောင်ဘုရားကောင်းကင်ကနေထိန်းတာဒီဘုရားနာမဘုန်းကြီးပါစေဒါကြောင့်ဖန်ဆင်းရှင်ဘုရားထိန်းထားတာကျွန်တော်နားလည်ဆုံးဥပမာပြောပြမှာဒီထဲမှာရှိတဲ့အဲ့ online ကပရိသတ်တွေကိုမေးမယ်တင်ပြီးရင်အိမ်မှာစမ်းကြည့်တဲ့အိမ်မှာသကောတစ်ချက်နော်လင်ပန်းတစ်ချက်ကိုလေအလဲမှာလေအေးဘူးတဘူးထည့်ထားနော်အေးဘူးတဘူးကိုထည့်ထားအဲ့ဒါကဘာလို့သတ်မှတ်ပြီးတော့တင်အဲ့အေးဘူးကိုအဲ့သကောထဲမှာဂေါ်လီလုံး6လုံးချိန်ထားနော်အဲ့ဂေါ်လီလုံး6လုံးတင်အဲ့သကောထဲမှာနည်းနည်းလှိမ့်ကြည့်အဲ့အေးဘူးနဲ့ဂေါ်လီလုံးနဲ့မထိအောင်လှိမ့်ကြည့်ယုံနဲ့ကျင်းသေးတယ်တစ်ချက်တည်းထိသွားမှာအဲ့အေးဘူးဆိုတာကဘာလုံးလိုပဲဂေါ်လီလုံး6လုံးဆိုတာဂျိုလိုပဲထိလေလောက်တာနဲ့ထိတာဒီမှာတော့ကဘာကိုဂျို6လုံးပတ်တာမထိအောင်ဒီဖျားထိန်းထားတယ်ဖျားနာမဘုန်းကြီးပါစေအဲ့ဒါဒုတိယအလွာလို့ခေါ်တယ် second floor အဲ့ second floor မှာစာတန်ရဲ့အုပ်စုတွေဒီကြာဆင်းသွားတဲ့အုပ်စုတွေရှိတယ် Lucifer ကကောင်းကင်ကနေ3စုဆွဲချသွားတယ်ကျမ်းစာဘာပြောလဲဆိုတော့ရှေးနဂါဖြစ်ဒီ Lucifer အုပ်စုကပြုတ်ကျတဲ့အခါမှာသူကလောကကိုလူတွေကိုဆွဲဆောင်ပြီးတော့သူသဖြင့်လွဲမအောင်လုပ်တဲ့အုပ်စုဖြစ်သွားတယ်။ဒါကြောင့်ကြည့်လေယောဘကိုစုံစမ်းတဲ့အခါမှာကျမ်းစာမှာကြည့်ဒီစာတန်ဟာကောင်းကင်ကိုတက်ပြီးသွားမေးတယ်တဲ့ဖះကိုယောဘကိုကျွန်တော်စုံစမ်းနေတယ်။တောင်းတော့ဒီ second floor မှာဒုတိယတက်မှာသူတို့နေတယ်။တောင်းရှင်ဘောလူကပြောတယ်မြင်ရတဲ့အရာယူပအရာထမမြင်ရတဲ့အရာပူသတိထားတယ်။အဲ့ second floor အုပ်စုတွေတောင်းအခုမြင်ရတာပထမတက်ဒုတိယတက်မှာအဲ့ဂျိုကိုလုံးနဲ့အဲ့ဒီလေဟာနယ်မှာအဲ့ဒီကြာဆင်းတဲ့အုပ်စုတွေရှိတယ်။အဲ့တတရဓာတ်ဆိုတာမှတ်ထားပါရဒိသုဘုံဖြစ်တယ်အာမင်။တောင်းဓမြကြီးကားတိုင်ပေါ်ကလူဆိုးကြီးကိုသခင်ရွှက်ပြောတယ်ယနေ့တွင်သင်ဒီငါနဲ့တူဘာမှရှိမလဲပါရဒိသုဘုံမှာရှိလိမ့်မယ်ဘုရားနာမဘုံရှိပါစေ။တောင်းဒီကနေ့အင်္ဂလိပ်ကျမ်းစာမှာဆို today you will with me in paradise ။တောင်းကျွန်တော်တို့ကသခင်ယေရှုကိုယုံတော်သူကသိရင်ပထမဓာတ်ဒုတိယဓာတ်မဟုတ်တတိယဓာတ်တတိယကောင်းကင်ဘုံရောက်မဲ့တင်တဲ့ကျွန်တော်ဖြစ်တယ်အာမင်။တောင်းကျွန်တော်တို့ကတတိယကောင်းကင်တောင်းရှင်ပေါလုကတတိယကောင်းကင်သူချီဆောင်ခြင်းခံနော်ကိုရိန္သုဩရစာခန်းကြီး7ငယ်1ကနေ4ထိဖိုင်အဲ့မှာတွေ့ရနော်ကျွန်တော်အဲ့ဒါလေးနည်းနည်းဖတ်ပြခြင်းနဲ့ငယ်3မှာထိုသူသည်ပရတိသူဘုံတို့ချီဆောင်ခြင်းခံရ၍ရှင်ပေါလုကဒါသူ့ကိုယ်သူပြောတာသူတဲ့ကောင်းကင်ချီဆောင်ခြင်းခံဒါပေမဲ့ तू ကသူ့ကိုယ်သူလို့တဲ့မပြောဘူးဘာလဲဆိုတော့လူတယောက်ချီဆောင်ခြင်းခံရတယ်လို့ပြောအဲ့တတိယကောင်းကင်ပေါ့အော်ဒီကနေ့အားပေးခြင်းနဲ့ရှစ်သောညီကိုမောင်မကျွန်တော်ကျမရဲ့တက်တာမှာတတိယကောင်းကင်သွားဖို့တဲ့အစဉ်သင့်ရှိပြီလားတကယ်ရှုခရစ်တော်ကိုယုံတော်သူဟာတတိယကောင်းကင်တကားဖွင့်ထားတာဖြစ်တယ်ဘုရားနာမဘုန်းကြီးပါစေဒါပေမဲ့နံပါတ်1အရေးကြီးဆုံးကတတိယလူလို့ခေါ်တဲ့ယေရှုတကယ်ရထားဖို့လိုတယ်တောင်းဒီကနေ့တတိယဘယ်နှမျိုးလဲ၄မျိုးနံပါတ်1တတိယပါလဲတတိယလူကောင်းသောရှမာရိတကယ်ရှုကိုပုံဆောင်တယ်နံပါတ်2ကတော့ဗာလဲတတိယမိခွန်သင်သခင်ရှုခရစ်တော်တကယ်ချစ်သလားနံပါတ်3တတိယကောင်းကင်တမန်သင်တို့အိမ်ရှိကိုကောင်းကင်တမန်ရက်ပြီးကောင်းကြီးပေးမှာဖြစ်တယ်နံပါတ်4တတိယကောင်းကင်ဘုံပရိသုဘုံကိုသင်နဲ့ကျွန်ုပ်သွားတော်သူဖြစ်ဖို့လိုတယ်နောက်ဆုံးဖြစ်ပြလေးတစ်ခုပြောပြီးညီကုန်းချုပ်ခြင်းနဲ့တခါတော့တဲ့ကျမ်းစာကျောင်းကျွန်တော်တို့လည်းကျမ်းစာကျောင်းတက်တော့ကျမ်းစာကျောင်းရဲ့အကြောင်းကိုတော်တော်လေးကျွန်တော်တို့လည်းသိရတယ်ဘာလို့ကျွန်တော် BDH 4နှစ် MDiv 3နှစ်ကျော်ကျမ်းစာကျောင်း9နှစ်တက်ခဲ့ကျမ်းစာကျောင်းမှာဆိုသိတဲ့အတိုင်းပဲရီးစားမထောက်ရီးစားထားရင်ကျောင်းထုတ်ခါတယ်ရီးစားစာရေးလည်းကျောင်းထုတ်ခါတယ်တခါတော့တဲ့ကျမ်းစာကျောင်းသားတယောက်ကသူအဲ့ဒီကောင်မလေးကိုသိချစ်တယ်သူကရီးစားစကားလည်းပြောရင်ကျောင်းထုတ်ခါမယ်ရီးစားစာပေးလဲကျောင်းထုတ်ခါမယ်ဆိုတော့ကျမ်းစာကျောင်းသားပြီဗျမဆိုးတော့မဆိုးသူကကျမ်းစာဖတ်တာကျမ်းစာတအုပ်လုံးမှာချစ်ချင်းမြတ်တာအကြောင်းသူကဖတ်တယ်တကယ်ဖတ်တဲ့ကြီးရကြတော့ဘာမဟုတ်သူများဝေငှဖို့မဟုတ်ရီးစားစာပေးဖို့သူကအဲ့တော့အချိန်မှာသူသွားဖတ်တဲ့အခါမှာတဲ့ကျမ်းပိုက်တစ်ပိုက်သွားတွေ့ရတယ်အဲ့ကျမ်းပိုက်ကဘာလဲဆိုတစ်ယော48ကျွန်တော်ဖတ်ပြချစ်ချင်းမြတ်တာသည်ကြောက်ချင်းတန်ဝေကနဲ့မပေါင်းနိုင်ရအမေမဆိုး
သူကဒီချမ်းပိုက်ပြီးမင်းငါ့ကိုကြောက်လို့မချစ်တာအဲ့တော့မင်းကတန်ဝေကရှိတယ်အမေကောင်မလေးကိုဆွဆွဲပြီးသားပြီးတော့သူပြောတယ်တန်ဝေကသည်ပူပန်ခြင်းကိုဖြစ်စေသောကြောင့်စုံလင်သောမေတ္တာသည်တန်ဝေကကိုဖယ်ရှားတတ်၏တန်ဝေကရှိသောသူသည်မေတ္တာနဲ့မပြည့်စုံသေးဟာချီပြီးတုတ်ပြီးပဲအော်တယောလေး18သူဖတ်တာဟာကွက်ဒီပဲအော်တယောလေး18ဆိုသူချမ်းညွန်ပေးဟာတယောမိသွားလဲအော်ကျွန်တော်ချမ်းညွန်ပေးတာလေ Sunday School သူခလေးတင်ဖို့ချမ်းစာတင်ဖို့ဟာပြီးလွတ်ပြီးမဲမစိုးသူ idea နဲ့သူတချို့လဲတမ်းမဆန်းနဲ့ပြောပြတာအဲ့တော့အဲ့ချိန်မှာပဲတကယ်ပဲဒီလူငယ်ကလေတယောလေး18ကိုသူကရေးတာပဲဖြစ်ချင်တော့အဲ့မှာရေးတဲ့ချိန်မှာမီးပြတ်သွားပြီးတယောလေး18ကနေတစ်ကြံပြီးယောလေး18ဖြစ်သွားဖြစ်ပြီးကောင်မလေးကိုပေးလိုက်ဟာကောင်မလေးကလေ devotion ချိန်မှာသိတဲ့အတိုင်းပဲចောင်းသားတွေကအများကြီးဆိုအနာကပ်ပြီးဒီဟာလေးဖတ်ကြည့်တယ်ကျမ်းညွန်လေးပါတဲ့ဟိုတယောက်လေကောင်မလေးအော်ဒီကျမ်းညွန်ဆိုတော့လေကောင်းတာပေါ့ဆိုယူပြီးဟာကောင်လေးကသိပ်ပြောတာငါတော့ချင်းသိပြီရပြီအဲ့ချိန်မှာကောင်မလေးက devotion ညပိုင်းပြီးတော့အဆောင်ပြန်တော့သူကလည်းကျမ်းညွန်ဆိုတော့ကောင်လေးပြီးတော့တော်တော်စိတ်ဝင်စားတယ်ချက်ချင်းပဲညခြေနှောင်ထဲမှာသေချာဓမီထွန်ပြီးကျမ်းစာဖတ်နော်ဘာကြောင့်ကောင်လေးပြီးတဲ့ကျမ်းညွန်ဖြစ်နေတော့အဲ့ချိန်မှာပဲယောလေး18ဆိုတော့ကောင်မလေးကဖတ်တယ်အခုယောလေး18ကျွန်တော်ဖတ်ပြမယ်သူဖတ်တဲ့ချိန်ဘာရေးထားလဲဆိုအကြောင်းမူကားသင်၌လင်9ယောက်ရှိဘူးပြီယခုသင်နဲ့နေသောသူသည်သင်လင်မဟုတ်ဤယာ၌သင်သည်မှန်သောစကားပြောပြီအကြောင်းမူကားသင်၌လင်9ယောက်ရှိပြီဟာကောင်မလေးကဒေါသထွက်ဟမ်ငါ့ကိုကြမ်းညုံပေးပြီးလင်9ယောက်နဲ့ဆွဆွဲတယ်တိယောလေး18ပေးတာတက်ကြံပြီးယောလေး18ဖြစ်တက်ကြံတော့တာပြဿနာတက်ကိုကောင်မလေးဒေါသတွေထွက်ပြီးမညာတဲ့ပြင်တစ်သလုံးညနေချင်းအောင်မဆိုင်နိုင်တော့ဘာကြံလို့လဲတက်ကြံလို့ဒီကနေ့ကျွန်တော်ရဲ့သက်တာမှာနံပါတ်1အရေးကြီးဆုံးတတိယလူလို့ခေါ်တဲ့သခင်ယေရှုကြံရင်အကုန်ကုန်ပြီတောင်ဒီနေ့တတိယလူလို့ခေါ်တဲ့သခင်ယေရှုတကယ်ရထားမယ်ထိုရှင်ကိုတကယ်ချစ်ရင်တတိယကောင်းကင်လို့ခေါ်တဲ့ပရိသုဘုံသင်ဆံမြန်ရမှာဖြစ်တယ်ထိုတတိယလူကိုအမြဲပိုင်ဆိုင်နိုင်သောသူများဖြစ်ဖို့အားပေးလို့ရချာနာသူရောက်ချင်းစီတိုင်းပေါ်ဖခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့ဖခင်သခင်ယေရှုတင်နဲ့ကြားရတဲ့တရားစကားဟာတိဆောက်ဆရာဖြစ်စေပါတတိယလူလို့ခေါ်တဲ့ကောင်းသောရှမာရိသခင်ယေရှုကိုတကယ်ပိုင်ဆိုင်နိုင်သောသူများဖြစ်စေပါထိုရှင်အားဖြင့်လွတ်မြောက်ခြင်းနဲ့ပရိသုဘုံစံစားခွင့်ရှိစေပါယေရှုနာမနဲ့ဆုတောင်းဆုံးသတ်ပါတယ်ဖခင်အာမင်အားလုံးပေါ်ဖခင်ကောင်းချီးပေးပါစေအာမင်